မနီစင်မင်္ဂလာပါဝေကုန်းလေးနည်းနည်းလောက်ငွေလို့ရမလားမမကိုပေါ့နော်နှစ်ကနဲ့ဒီနှစ်တည်းဘာပြောင်းလဲသွားရလို့ထင်လဲ ဘာမှမပြောင်းလဲ ဘာမှပြောင်းလဲဒီတိုင်းပဲ ဒီတိုင်းပဲအသက်တစ်နှစ်ကြီးလာရ အ ပေါ့ သက်တစ်နှစ်ကြီးလာပဲရှိရယ် ပိုလာလာထင်တာပဲ ပိုလာလာရဲ့ထင်တာပဲလုံးဝ confident တော့ ဘာမှမပြောင်းလဲ ဘာမှပြောင်းလဲဒီတိုင်းပဲ ဒီတိုင်းပဲ ပိုပြီးပြင်းကြည့်လာရ ပိုပြီးပြင်းကြည့်လိုက်အဲ့ဆိုရင်ဒီလာမယ့်2026မှာရောဘာတွေဖြစ်ချင်လဲ အင်းကြီး အိမ်ပြန်ရှင်နေအိမ်မပြန်ရရမ်းကြနေ ဒါ အိမ်ကိုလွမ်းနေပြီပေါ့အများဆုံးပြန်ရပါသေးရှင် လာမယ့်2026မှာဒီ2025မှာဒီစရောလူရောပြင်ပန်းခဲ့ရမလို့လာမယ့်26ကျရင်ကျမ်းမာပြီးတော့ပျော်ရွှင်ရတဲ့လူသားကြောက်ဖြစ်ချင်ပါတယ် အများကြီးပျော်ရွှင်ပါစေလို့တောင်းပေးပါရရှင် မိဘအောင်လုပ်ကြည့်နေတဲ့စိတ်မဖြစ်တယ် ။အော်မိဘကိုပဲလှုပ်ကြည့်ခြင်း။ခုလည်းလှုပ်ကြည့်နေနောက်လည်းလှုပ်ကြည့်ခြင်း နောက်လည်းလုပ်ကြည့်တယ် ။သမီးလိမ္မာလေးပေါ့။ဟုတ်ပါပြီရှင် ဘာဖြစ်ချင်လဲဆိုတော့ပတ်စံပုံရှိချင်တယ် ။ပတ်စံပိုးရှာခြင်းတယ်ပေါ့။ပတ်စံအများကြီးပိုးရှာနိုင်ပါသေးရှင်။ပတ်စံ ကျွန်တော်စိတ်ပဲချမ်းသာခြင်းတယ် စိတ်ပဲချမ်းသာ ကျွန်တော်ဘာမှဖြစ်ချင်စိတ်ချမ်းသာရင်ပျော်ရင်နော် ။ဟုတ်ကဲ့ပါ။စိတ်ချမ်းသာကိုကျမ်းမာနဲ့ဉာဏ်ဆုံးဖြစ်ချင်တဲ့ဆန္ဒပြပါပါသေးရှင် ဒီချစ်ပါဗျာ